ก็มิงกลาบาตินี่จะเนาะ Minecraft EP2 บ่เนาะ Survival ပြန်လာဆုံးမှာပေါ့နော် Yay တိတ်ပဲတော့ဟုတ်မယ်အရင်ဆုံးကျွန်တော်တို့ကမျက်နှာအချင်းလိုက်ပြန်လုပ်မယ် Fresh person ပြန်လုပ်မယ်ပေါ့နော် Okay ရမယ်လိုက်လေးတွေလည်းပေးကြပါအောင်လိုက်လည်းမပေးကြအောင်ကြည့်ပြီးတော့အခုကျွန်တော်လည်းခိုးပေါ်မှာတိတ်မယ်တော့ခိုးမှာဘာလို့အခုကျွန်တော်ဒီမှာတားလဲတလုံးမှမကြံတော့နည်းနည်းလေးပဲကြံတော့ရဆိုတော့တစ်ပင်အရေးကြီးရဲ့တစ်ပင်အခုလိုအပ်နေရကျွန်တော်အစာလည်းမကြံဝက်လီလည်းမရှိဘာမှလည်းမရှိဒီနေရာမှာဘာလဲပြီးလက်ကြအိမ်တွေ့ရင်တော့ကောင်းမယ်ဒါဘာမှမတွေ့ဒါဘာမှမတွေ့အပေါ်တိုက်တစ်ပင်တော့ခုတ်လိုက်ညရောက်တော့မယ်အဲ့ဆိုရင်တစ်ပင်ခုတ်ပြီးလေစီးပဲဒီနေရာနေတော့โอเคရပြီမြန်တော့ပြီးအချိန်မရှိတော့ဘူးအရင်ဆုံးအခုကတော့အပေါ်တက်မှာတော့မဟုတ်အဲ့ကောင်ကြီးလိုက်ထွက်ပြေးဖို့အချိန်မရှိဘူးညရင်လည်းလာပြစ်လိုက်โอเคဒီပေါ်မှာနားနေအောင်အရင်ဆုံးအခုကျွန်တော်လောက်မှာကျွန်းတူးတဲ့ဟာတရားပြီးလေဒီမှာရပြီတောက်ယူမယ်โอเคရပြီပြီးတော့ဟုတ်ဆင်းမယ်ရပြီထင်တယ်သွားရမယ်အဲ့နော်လေးတော့လို့မွေးမောင်းရပြီအောက်ကိုခုံဆင်းရမှာတေးမှာပြပြချင်းသွားအချစ်တုံးမိသွားတမွေးတေးအောင်မယ်လည်းပဲ6လောက်ရှိနေတေးလို့မရတော့မစပိုက်ဒာမန်ရာထွက်ပြေးမယ်ခဏအရင်ဆုံးအနောက်မှာပါခေါင်းကြီးလေစိတ်ကြတမ်းလားဦးဇွန်ဘီအဲ့ဇွန်ဘီဆိုတတ်မှာဆိုတော့သူ့ချမှာကိုရန်ဟွာရှယ်ဆိုတော့ခဏနာခိပါစိတ်ကြတမ်းလားမရှုံပြီးရောစပိုက်ဒာမန်လာမရှုံနဲ့လို့ဒီစပိုက်ဒာမန်ဇွန်ဘီတော့မတက်ကြတာခက်နေโอเคရပြီဒီကောင်ကအရန်ကျန်းနေရတေးစဟောပြတာနို့ထွက်ပြေးတော့ဟူကဲကောင်းလို့ဝီးရေဆောင်ပြီးဖြစ်တော့မှာခဏအရင်ဆုံးထွက်ပြေးကဲလွတ်ပြီမဟုတ်ဝိတ်ဝီလကြအိမ်လာတော့ယေတော်ကောင်းတာပဲဒီနားမှာတရက်လောက်အိတ်လိုက်မယ်ခဏဒီဟာလေးလည်းတော့မထီနဲ့တေးဦးမယ်ဟိုမှာအစားအရင်ဆုံးအိတ်မယ်အရေးကြီးနေပြီအိတ်ဖို့ဒါအိတ်မယ်နေရာမဟုတ်ဘူးပြီးမှအစားရှာမယ်ညရောက်နေပြီဟိုမှာဆောင်းပြီးဟောပြီးလေကြဖြုံးလို့ထွက်သွားဟိုငါအိတ်ရမှာဆောင်းပြီးရှိတယ် Oh my god ဖဲလီဒီကဲကောင်းစပွန်ဖိုင်လောက်ထားအော်ဒီစပွန်ခိုင်းတာပြပြတာလဲno ကျွန်တော်ဒီယာကျွန်တော်ဟိုနားလေးမှာတော့ရောက်နေပြီဟာယိုဒီဇွန်ဘီလေးကလည်းတစ်ချက်တည်းရှာမသေးရဘူးဘလို့တစ်ချက်တည်းထပ်သေးွာကျွန်တော်လည်းမမှတ်မိတော့ကျွန်တော်ဘယ်နားနေမှာလဲဆိုခဏနေကျွန်တော်ဟိုဘက်သွားတယ်လို့ပဲအော်မမှတ်မိတော့ဒီဘက်မဟုတ်ဘူးသူကတေးပြီကောင်းစားနေပြန်မစောရှင်တော့အဖေတစ်ချက်တည်းတေးရလည်းမသိဘူးဒီဝီလေးကြားကလည်းတခိုင်းတည်းတော့ဖွင့်နေမမီတော့လေအဲ့နေအောင်ဒီစကေးတန်းလည်းလာပြန်လာမရှုံးနဲ့လို့မရဘူးလားဘလို့ဖြစ်နေကြလဲလို့ဒီနေရာလည်းမဟုတ်ဘူးဘယ်နေရာလဲမတွေ့တော့ဒီနေရာတော့ကျွန်တော်ဗာလဲကျွန်တော်နေတဲ့နေရာတော့ရှာလာမပြေးပြီโอเคဒီနေရာမလားဒီနေရာဆင်းလာဟုတ်တယ်မဟုတ်ဘူးဒါနောက်ထပ်တနေရာကြီး
ကျွန်တော်ဗာလဲကျွန်တော်ဗီဒီယိုပြင်ကြည့်ပြီးပြန်တော့ချလာအောင်မယ်အရင်ဆုံးတော့ခဏစောင့်မလို့တော့မဆောင်တော့ကျွန်တော်ပတ်ချာအစနေကုန်လုံးပဲပြန်ဆုံးသွားတော့မှာပဲအဲ့ဗာလဲ villager ဘာလို့တကားဖွင့်မှလည်းမသိဘူးဘယ်နားမှလည်းမမှတ်မိတော့ဘူးအဲ့နင်တေးခံလိုက်မယ်ခုညမှာ 6.5 လောက်ထားရလေဘာဖြစ်လို့နေရနေမှာမတေးရနဲ့ 6.5 လောက်ထားရနေမှာမွေးရမယ်ဟာယူဒီမှာတွေ့ပြီဒီနေရာအစကလည်းဒီဖက်မလဲဒီနေရာလားမသိဘူးမဟုတ်ဘူးဒါရေးလေးချဲပဲဒီနေရာမဟုတ်ပါဘူးကျွန်တော်ပထမ game စဆော့ရနေရမဟုတ်ဘူးဒီနေရာမဟုတ်မမီဟာဒီဆုံပြီးရလေအိုင်ရွန်တိုင်းနဲ့ထိုင်းတော့အစနေကုန်လို့ပြန်ဆော့အောင်ဝီလချာအိမ်အောင်တွေ့နေအေးပေါ့စမ်းမဆိုင်ဘူးမင်းတို့နဲ့တီးစမ်းရပြီဒီနေရာဟုတ်တယ်ဒီနေရာပဲပြီးလို့ရှင်ကျွန်တော်ဒီနေရာခုံးချမဟုတ်ဘူးလို့တနေရာပဲဆက်သွားပြီးတော့တဲခန့်လာရအောင်တွေ့ရဟုတ်တယ်ဒီနားမှာပဲကျွန်တော်ဒီနားကိုခုံချလိုက်ပြီးတော့မှတဲခန့်လာရအောင်တွေ့ရတာ no ကဲကောင်းဟုတ်တယ်ဟိုနားသွားမှထင်တယ်မသိဘူးပြဖက်သွားလို့လည်းမသိဘူးတဲခန့်လိုက်အော်အပေါ်ဆက်တက်သွားတာဟန်နော်ဒီပေါ်ဆက်တက်သွားမှာဟုတ်တယ်ဟိုမှာကဲတုံးလေးတွေ့အပေါ်တက်ဖွာကျွန်တော်ဟုတ်အများကြီးလို့ပတ်ဟိုမှာရပြီ oh my god လာရမီဒီဇွန်ဘီလေးလောက်ရှောက်တယ်အားကလေးတန်းရတယ်ဘာဖြစ်လို့အဲ့လိုပဲမွေးနေဟန်နော်ဒီတောင်မတားတာတော့ဒီခက်တာလားလို့ပြေးဒီပေါ်တက်ပြီးတော့လည်းမသိဘူးနော်အမမီတော့ဒီပေါ်မှာတက်ပင်ထူလာခုတ်တယ်ဟောနော်ပြီးရင်ဒီဇက်ကိုတူပါလေတဲခဏရတွေ့ပြီးခုနမှာဟိုင်းတွေ့ရတယ်ပြီးတော့လည်းမသိဘူးဒီဖက်လာမသိဘူးမရှုံးနေရင်ကောင်မဟုတ်တော့မတွေ့တော့အဲ့ဇွန်ဘီကြောင်မယ်ဒီစကရီတန်ရောပဲလိုက်ရွယ်ရှုံးဒါရောက်မှပြစ်ထီသေးတယ်အဲ့လိုထိရှောင်းနေမတွေ့တော့no ဟာကွာအကုန်လုံးစနေပြန်စောဖို့ပဲရှိတော့သွားမယ်အကုန်လုံးစနေပြန်စောမယ်မကူတွေ့မခိုးလက်တွေ့အကောင်လုံးအစနေပြန်စောမယ်ဟိုဗီလေးကြရင်ပြန်တွေ့ရင်လည်းကောင်းတော့ကျွန်တော်ကတော့ 6.5 လောက်တွားရင်တော့ဘာဖြစ်လို့တေးသေးရလဲမသိဘူးအဲ့တော့ထူးခြားရယ်โอเคကဲခုခိုးရလည်းများလိုက်ရတင်းထည့်ပတ်ထားမယ်ဒီအလုံးခုโอเคခိုးရအများကြီးပဲတော်တော်ခက်မှာပဲနော်
ငကားတော့တက်ဖို့အခုတော့မှခဏတေးနေပြီနောက်တစ်ခါကျရင်နည်းနည်းပြန်ပါလေကျွန်တော်နေကျွန်တော်ခေါ်လာဆော့လိုက်မယ် Minecraft ပေါ့နော်အရင်ဆုံးကျွန်တော်တရားလေးခုတ်လာရပြီဒီမှာခုချက်လေးကဲတော့မခုရတယ်ခိုးရပဲခွတယ်ဝိုးအဲ့လောက်ထိများကြံနေတယ်ဘယ်လောက်ထိတော့ခွနေရတယ်လဲမသိအများကြီးပဲ64တုံးလောက်ရှိရင်ကောင်းမှာမနေ့ပြန်ပါလေဒီအခုမနေ့ရောက်မှာပဲတော့ချလိုက်မယ် villager အိမ်ကိုပြန်ပစ္စည်းကတော့ပြန်မတွေ့တော့တော့ဒါပေမဲ့ villager အိမ်ကိုပြန်တွေ့ရင်ကောင်းပြီအများကြီးပဲဟိုးတယ်မရှိနေတော့မခွရှင်တော့တွေ့လို့ရှင်လဲနှမျောလို့တွေ့လို့ရှင်ခွလိုက်ရမရှိတော့ရင်လည်းမခုမနေ့ရောက်ပြီရောအဲ့ဆိုလို့ရှင်ကျွန်တော်ဒါလေးခွလာမယ်15တုံးလောက်ဆိုရပြီတော့တရား3လိုက်ဆိုခွရပြီโอ้ยဆိုတော့တရားလိုတယ်โอเคရပြီပြီးလို့ရှိရင်တရားလုံးဒီမှာထားမယ်ပြီးလို့ရှိရင်ကျွန်တော်ကလေလုံးမယ်လေစီးဖို့โอเคဒီလိုလေးအကုန်လုံးမနှက်ပြန်ရောက်ပြီအဲ့ကူမှာတက်ဇွန်ဘီတွေတန်နေလည်းတခုမှမရှိဘူးမတန်တွေ့ပြီနောက်ဆုံးတော့အရင်ဆုံးကျွန်တော်ခိုးလေးလောက်လောက်ဟို torch လောက်လောက်ဒီကောင်တက်ရအောင်ငါမရှုံးနဲ့ရေဇွန်ဘီ baby ရေ baby zombie oh my god ပြက်ထလာတာ no ဘလို့လို့လာနေတာလဲလို့ဟဲ့ရေ baby zombie လာလေအပေါ်တက်လေ no ကဲကောင်း no မလာနဲ့no ตีတော့မယ်ซอมบี้ပဲတားပဲစားရတော့မှာตีတော့မှာအဲ့ baby zombie ကြောက်မယ် baby zombie ဘယ်လိုဖြစ်လဲရေပဲတော့လာရင် baby zombie လာလို့ပြောနေကြည်ပါလာတော့မယ်အပေါ်ပြန်တက်မယ်လာလေးကြည်ပါရေ baby zombie ကိုတိုက်ရမှာတားခတ်တယ် oh my god ကြည်ပါလဲလာမယ်ဆိုအောက်โอเคမတည်ဘူးကျွန်တော်အဲ့ baby zombie ကဘာဖြစ်လို့ဒီကျန်းနေရလဲ no ဦးကဲကောင်းလို့ရပြီနောက်ဆုံးတော့အဲ့ကောင်တတ်နိုင်ပြီဦးကျွန်တော်တန်လို့တယ်တန်တုံးနဲ့ဟုတ်လားဟုတ်တယ်ကျန်တုံးလည်းရတယ်အခုကဒါအရေးကြီးတာတန်တုံးတော့မှအရေးကြီးနေယူတော့အရင်ကျုပ်ဆရာကောင်းတဲ့ဒီကူရက်တော့အခုမီးရှို့မယ်နော်ဒီတိုင်းပြကျွန်တော်ခါခွေလို့โอเคနေရပြီโอเคတန်တုံးရပြီတာယူမယ်ဘာဖြစ်လို့ဒီကဲရတဲ့တမ်းမရောက်တာโอเคဟိုတေးတော့မယ်နေရာပြောင်းတော့မနေတော့โอเคရပြီโอเคကိုကနေပြန်တက်လာโอเคရပြီ
ကုန်းအစနေပြန်ဆိုရတာဒါအားမိုးတယ်အခုကျွန်တော်ဒါပြန်လို့အခါခွေလုံးမယ်တူတာမလောက်ဘာကောင်းမှလာမတတ်နဲ့နော်စကရီတန်အောင်မယ်ဘာလို့အရင်ကြောက်လဲโอเคရတားတွေလုံးပြပြီးတော့ရှိလို့အခါခွေဟုတ်ဘာပြတာလဲရပြီအခါခွေလေးတေးသေးလေးတွေ့ရနော်လာဟိုပြီးလက်ကြအိမ်ကိုပြန်တော့ရှာမယ်ပြန်တွေ့ရင်သားကောင်းအိုးကဲကောင်းခုံရှာမင်းသိရေးဆောင်ပြီးပဲရေးဆောင်ပြီးမဟုတ်လာလေးစီသွားမယ် step show မလို့ပါဆိုမရတော့โอเคဆက်သွားမယ်မနေ့ပိုင်းကကြောက်စရာမကောင်းညပိုင်းပဲကြောက်စရာသာတီးပဲတီးနေဘာဖြစ်လို့လေးရလောက်ဒီမောင်းလာခဲ့ဘာကွေလေးရပြီဒါဆက်သွားโอเคဒီဖက်နဲ့ကွေဒီဖက်နဲ့ကွေဒီဖက်နဲ့ကွေဒီဖက်နဲ့ဒီဖက်ကွေโอเคတိုင်မီနေတဲ့ဆက်သွားအိုးโอ้ยရပြီတန်တော့တန်ခါနေကျွန်တော်သွားနေရောဒီလောက်ပဲလားကွဲလေကွဲလမ်းကွဲကဲကုံဝိုင်းဆိုရင်ကဲခွတ်ပြန်ပေးအော်ဒီလိုခုတ်တက်အောင်ဘလို့ပြန်နေရလဲလို့ဒီနေ့အရင်အလုပ်ရှုပ်တယ်နေတေးပဲတေးနေလို့ Oh my god ရပြီဒါပေမဲ့အကုန်လုံးအစားနေပြန်ဆော့ရတာတန်တုံးတွေ့ရဤဖေးတက်ကတန်းအောင်မတွေ့အရင်နေရာပြန်တွေ့ပါစေလို့ကျွန်တော်ဟိုတရိတ်ဆန်ချက်လေးတခေါင်းမှမတွေ့ဘူးဘာဖြစ်လို့လဲ hard mode လောက်တာပြောတရိတ်ဆန်တခေါင်းမှမရှိတော့ကျွန်တော်ဘာနဲ့သွားစားမှာပြီးလေကြာအိမ်မဲလိုက်ရှာမှာညခုနကတော့တွေ့ပြီအဲ့ဒါကိုဆုံးပြီးရှာရှိပြီးဝင်လာတာပြီးလေကြာလဲတခါရှာရှိပြီးတော့ဖွင့်ပေးလိုက်တာဝင်လာပြီပေါ့ဆက်ပြေးဆက်သွားအကျေကြီးပဲကိုကျွန်တော်ဘလို့သွားတော့တော့ဝေးရဆိုရင်ဒီညနေကျွန်တော်ပင်လဲကိုပဲရှင်မတွေ့တော့ပင်လဲတွေ့မှဒီနေ့မတွေ့ပြီပင်လဲဝေးပြေးလို့မရတော့ပိတ်စားနေဝေးတေးတော့မယ်ထပ်တိမ်မဆော့တော့နော်ဝေးပင်လဲနေတော့မယ်ကုန်းတဲ့ဒီနေရာကြီးလုံးဝမကြိုက်ဟန်ရေအောင်မပါလေအိမ်ကြီးလားကျွန်တော်မစင်းဘူးနော်ရေဆောင်ပြီးလေကြောက်လို့ဟုတ်တယ်အိမ်ကြီးလေတော့ရင်တော့ဆင်းမှာယောတွေ့ပြီနောက်ဆုံးတော့တွေ့ပြီယေလာတော့မယ်ဝိတ်ရုပ်ချအခုတရိတ်ဆန်တကောင်တော့တွေ့ရှင်မပြေးနိုင်တော့ဘိုက်ရန်စားနေကော်ဖီစားလို့ရလားဒီကော်ဖီစားလို့ရရင်ယူပြမှာအတီးပဲဆိုင်လို့ရဟိုမှာကြက်နောက်ဆုံးတော့အစားဖို့အတွက်တွေ့ပြီကြက်နှကောင်တေးပြေးသွားမှာ Avenger time Homo Avengering time
ဟိုမှာထိုင်းကားကြီးလားမဟုတ်ဟိုချက်ပေးပြေးသွားဒီမှာဒီချက်သေးစမ်းโอเคစားရပြီမိရှုမယ်အဲ့ကောင်တစ်ကောင်ပိုက်စားနေပြီမြင်တိပဲခုံနေလိုက်မယ်နော်စောင်းနေတိပဲခုံနေစောင်းနေလိုက်မယ်တိပဲခုံမမီတော့တိပဲခုံပေါ့ဒီတိပဲတကူခုံညရောက်ပြန်ပြီလို့သားမုန်းတယ်တိုင်ရှုံးပါโอเคရပြီစားမယ်ပိုင်းဝအောင်သုံးခုပဲတိုင်ရှုံးမနွားတွေ့တယ်လို့ပဲတမဲထားလာအောင်ခုကတေးမာသားကြောက်တယ်ရပြီဒီပေါ်မှာပဲနေရတော့မှလားမသိမနွားတကောင်ထားရတော့အင်းโอ้ยတော်တယ်လည်းမြောက်oh my god ကန်ခေါင်းဦးနော်ဘာဖြစ်တာလဲမသိကျွန်တော်ဘာခေါင်းနဲ့မှမတက်ရှိ oh my god ဘာဖြစ်တာလဲခွဲပြလိုက်လားဆိုရင်zombie မင်းအောင်လာတက်လို့ရမှာမဟုတ်ငါဒီပေါ်မှာတက်ပုံမှာโอเคကိုရပြီခင်ဗျာအမြင်ဆုံးဟိုမှာပါလေနေရာတွေ့ရခဏ oh my god တေးတော့မယ်ဘာလို့ခုံလိုက်တည်ခုံမရပြီအဲ့နေရာတော့မယ်ကဲကောင်းဟိုမှာဖရဲဒီမတ်စကရီတာလာမရှုံးနဲ့ရခုံဆိုင်တေးမှာတွင်းနေလေးပဲကျွန်တော်ဒီနားခုံဆိုင်တော့မသေးတော့ပါကဲကောင်းလာမရှုံးနဲ့ဆုံးပြီးမိထိုးမယ်ဒီအပေါ်မှာတော့မဝင်အခုကြည့်မယ်နော်အစားရှိပါစေအစားလုံးနဲ့ကဲကောင်းအောင်မဆုံးပြီးရှိရ oh my god မစကေတမ်ဖေးတီမနေ့အောင်ကျွန်တော်စောင်းရအောင်ဒီခုအဲ့ဆုံးပြီးအပေါ်နေတက်ဖို့ဘာလဲဆိုတော့ကျွန်တော်အခုတီးတော့မှပိုက်စားလို့Oh my god. Oh no. Skeleton. ဒါမရှုံးနဲ့တွားတော့ပြီးမှဒီပုံမှာပဲနေတော့မယ်ဟိုမှာ zombie မနေ့ရောက်တဲ့ကြီးစောင်းအောင်ပါဗောနော်အဲ့ဒါ skeleton မဖြစ်ရင်ပြီးရော skeleton ဖြစ်ရင်တော့ကျွန်တော်သေပြီမရှုံးနဲ့နော်Oh my god လာမနဲ့ဆိုဘလို့ပြန်လာမလဲမသိဘူးဇွန်ဘီရလဲဒီမင်းကရှေးယူပြုတ်ချသေးလာမရှုံးနဲ့ဒီကသွေးနေနေပဲချင်တော့လာမလားနဲ့တေးစမ်းတေးပြီဇွန်ဘီအသားလို့တယ်ဘလို့တော့ခုတေးတော့မပိတ်စားလို့နည်းနည်းပြဆက်ဖေးရပြီဇွန်ဘီအသားစားတော့ဘာမှစားဖို့မရှိတော့ဖေးတီတွေ့တယ်ဒါမဲ့ဇွန်ဘီမရှိတော့တော့နော်ခဏတွေးကိုခဏဆောင်လာမယ်တွေးပြေအောင်
ဖရဲတီးသွားယူဖို့စကယ်လီတန်တကောင်မှမရှိနဲ့ရှိလားမဖြစ်ပါဘူးကျွန်တော်စီ Oh my god ဟာနေခွန်းနေဟော no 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 ကျေးဇူး no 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 အာယာကျွန်တော်အတဲ့နှလုံး0ပဲကျွန်တော်ဒီကနေပဲအခုခွတ်သွားရမှာဘာဖြစ်လို့လဲဆိုတော့အပေါ်မှာကြောက်စရာအရင်ကောင်းတယ်ကျွန်တော်တွေးရလဲကြည့်ပါဦးဖေးတီးတုံးလောက်လို့ဖေးတီးမရှိဘူးလား Oh my god သူများတေးတော့မှာยิงဆုံးပိတ်ထားတက်မယ် Oh my god no way ပြေးတီးရော Oh noရပြီပြေးတီးရမရှိတော့ပြေးတော့မှာပြေးတီးရခီပါပေါက်လိုက်လို့ကြောက်သွားပြီဥမာလေးပြင်မာလဲလို့ပြေးတီးရဘလို့တော့ခွဲမှာခုံးချိုင်းတေးမှာကြောက်လို့မနဲ့ပေးချိန်မှရောက်တော့မှာလဲအာယာတခါပြုတ်ကြပြီတေးပြီနော်ဒါစီဒိုအစားမရှိဘူးဒီပေါ်no မလာနဲ့ဒီစကယ်လီတန်ဘလို့ဖြစ်နေပြန်သွားတေးတော့မှာဆောင်းပြေးသားရှိလားချင်းဖျဲတီးပျောက်သွားပြီမကဲဟိုနာမှာဟိုနာတော့မယ်ဆိုတော့ကျွန်တော်ဒီမှာတဲကြံနေဘာမှမကြောက်ဒီဗီဒီယိုကျွန်တော်ဆိုတာအကြာဆုံးဗီဒီယိုပဲဖြစ်တယ်28အဲ့တော့ဒီလောက်ပဲနော်ဒီနေ့ကဒီလောက်ပဲနည်းနည်းပြန်သွင်းမယ်ဘိုင်ဘိုင်လိုက်နေဆောက်ခိုင်းလိုက်ပေး